ဒီနေ့တော့ကင်မရာဦးစားပေးဖုန်းတွေကိုရှာနေတဲ့ကိုလူတွေအတွက်ကိုလုံးဝကင်မရာဦးစားပေးဖုန်းတစ်လုံးဖြစ်တဲ့ ZTE ရဲ့ sub brand ကထုတ်တဲ့ Nubia Z50S Pro ကိုကျွန်တော် unboxing လုပ်သွားမယ်ပေါ့နော်ဆိုတော့ဒီဖုန်းလေးက launch လုပ်ထားဆိုလို့ရှိရင်ဒီလ20ရက်နေ့ကပဲသူတို့ launch လုပ်တာကျွန်တော်စီကို unit ရောက်တာဆိုလို့ရှိရင်ဒါတော်တော်လေးကိုစောတယ်လို့ပြောရမှာပေါ့နော်အခုလိုမျိုး unit တွေကိုစောစောရအောင်ကူညီပေးတဲ့ကျွန်တော်ရဲ့ Figure Mobile ကိုလည်းကျေးဇူးတင်ပါတယ်အခုကိုလူကဒီဗီဒီယိုကိုကြည့်ရင်ဒီဖုန်းလေးကိုစိတ်ဝင်စားလို့ဈေးနှုန်းပဲဖြစ်ဖြစ်သူနဲ့ပတ်သက်ပြီးမှ information တွေသိချင်တာလေးရှိရဆိုလို့ရှိရင်ကျွန်တော်အပေါ်မှာပေးထားတဲ့ Figure Mobile page ကိုတွားရောက်ပြီးတော့မှစုံစမ်းမေးမြန်းလို့ရပါတယ်Okay ဒါဆိုလို့ရှိရင်လက်ရှိဒီ Nubia Z50S Pro ပါဆိုရှင်သူရဲ့ထူးခြားတာက focal length ပြကင်မရာပေါ့နော်ဆိုတော့ဒါကလည်းသူရဲ့ဒီက main selling point ပဲအဲ့တော့ကျွန်တော်ရှေ့မှာစမ်းခဲ့ဖို့တဲ့ဒီ Z50 Ultra တို့ Z50 တို့ဘာလို့ညာလို့ဆိုလို့ရှိရင်သူရဲ့ focal length က 35mm ကိုသုံးတာများတယ်ပေါ့နော်လက်ရှိကျွန်တော်တို့မြန်မာနိုင်ငံမှာသုံးနေတဲ့ official ဝင်တဲ့အလုံးတွေမှာပါတဲ့ကင်မရာတွေက23mm တို့မဟုတ် 24mm ပဲရှိတာများတယ်အဲ့တော့ကျွန်တော်တို့ကဒီ Nubia Z50S Pro နဲ့ရိုက်မယ်ဆိုလို့ရှိရင်သူရဲ့ focal length က 35mm ဖြစ်သွားတဲ့အကြောင်းခုနက 23mm တို့ 24mm ပါတဲ့ကင်မရာနဲ့ရှင်လိုက်မယ်ဆိုလို့ရှိရင်နည်းနည်းလေးပုံက zoom ပို့ပြီးတော့မှဖြစ်သွားတယ်အဲ့တော့အခုဒီပုံလေးချက်ကြည့်လိုက်ပါတော့တစ်ဖက်မှာဆိုလို့ရှိရင်ဒါက iPhone နဲ့ရိုက်ထားတယ်ဒီမှာဆိုလို့ရှိရင်ဒါက Nubia Z50S Pro လေးနဲ့ရိုက်ထားတဲ့ပုံလေးပေါ့နော်အဲ့တော့နည်းနည်းလေးပုံပြီးတော့မှကျက်သွားတယ်အဲ့ဒီမှာကိုလိုအနေနဲ့ကပုံမှန် 23mm တို့မဟုတ် 24mm သုံးနေကြလူတွေအနေနဲ့ကဒီ 35mm နဲ့ဆိုလို့ရှိရင်ကိုကဓာတ်ပုံရိုက်မယ်ဆိုလို့ရှိရင်နည်းနည်းလေးတော့ခွာရဲအဲ့ဒါလေးအလေးချင်းမရှိသေးရင်တော့နည်းနည်းလေးတော့တမျိုးဆန်တယ်ပေါ့ဒါပေမဲ့အဲ့ဒါကိုကြိုက်သွားတဲ့လူကြလို့ဆိုလို့ရှိရင်လေလုံးဝ portrait ဆိုလို့ရှိရင် Z50 ဒီ Nubia မှာ Nubia series ပဲဆိုပြီးမှဖြစ်သွားတဲ့လူတွေကလည်းအများကြီးပေါ့ဗျာအဲ့တော့ okay ဆိုတော့ဒီဖုန်းမှာဆိုလို့ရှိရင်သူရဲ့ကင်မရာဘိုင်းကဘယ်လောက်တော့တိုးတက်လာမလဲဆိုတော့ကျွန်တော်တို့လေးကိုစိတ်ဝင်စားတယ်ဒါကတော့လက်ရှိတော့ unboxing ဆိုတော့ကျွန်တော်တို့ကင်မရာဘိုင်းကိုလည်းအချင်းချုပ်နေနေပါပြောပြီးကဲဆိုတော့အခုအရင်ဆုံးနေဘူးကိုတော့ဒါဖောက်ပြီးတော့မှကြည့်ကြတာပေါ့နော် okay တော့ကျွန်တော်တို့ဘူးလေးကိုတစ်ချက်ကြည့်လိုက်အောင်ပေါ့နော်ဘူးကဒီလိုကျွန်တော်တို့ကင်ပြီးတာထားလိုက်မယ်ဆိုလို့ရှိရင်လုံးဝကင်မရာဦးစားပေးထားတဲ့ဖုန်းမှန်ဘူးမှရင်ကျွန်တော်တို့ကတန်းပြီးတော့မှတိတာတယ်ပေါ့နော်ပြီးတော့တစ်ခုရှိတာလေ Nubia အနေနဲ့ကသူတို့ဒီဖုန်းကိုထုတ်ဖို့တော်တော်လေးကိုလောနေပုံရပါဘာလို့လဲဆိုတော့ဘူးမှသူကဒီမှာ Z50 လို့ပဲရေးထားတယ်ပေါ့နော်ဒီဘက်ဘေးတွေမှာဆိုလို့ရှိရင်သူရေးထားတာက Nubia Z50 ပဲဒါပေမဲ့သူရဲ့ဒီဘက် special ရှိမှာပေါ့နော်ဒီမှာတစ်ချက်ကိုတို့မြင်ရမလားမသိဘူးဒီမှာမှသူက Nubia Z50S Pro ဆိုပြီးတော့မှရေးထားတယ်တော်တော်လေးကိုသူတို့ market ထဲကိုဒီဖုန်းကိုရောက်ဖို့ကလောနေပုံရတယ်ဘာလို့ဆိုတော့ packaging တောင်သူတို့တခြားမ ready ရသေးဘူးပေါ့နော်ကောင်းပြီဆိုတော့ကျွန်တော်တို့ဘူးထဲမှာဘာလဲဆိုတာကိုအခုပဲဒါဖောက်ကြည့်ကြတာပေါ့နော်အဲ့သူသုံးထားပေးတာကတော့အထဲမှာတော့ Snapdragon 8 Gen 2 Wi-Fi 6ပြီးလို့ရှိရင်ကျွန်တော်ဒီ Snapdragon sound တွေပါတယ်လေပါသေးတာပေါ့နော်အဲ့တော့ဒီဇိုင်းလေးတွေကဘယ်လိုဖြစ်မလဲဘူးကတော့လုံးဝကင်မရာဦးစားပေးထားတာတော့ဟုတ်နေပြီဒီဇိုင်းကတော့ကြည့်ကြတာပေါ့ Okay ထွက်လာပြီဆိုတော့ကဲဗျာထုံးစံတိုင်းကျွန်တော်ရဲ့ဖုန်းကတော့နောက်ဆုံးမှအေးအေးဆေးဆေးလေးကြည့်နေစကားလေးတွေနဲ့ဖုန်းလေးနဲ့ဆက်ပြီးတော့မှပြောမယ်ဘူးထဲမှာဘာတွေပါလဲဆိုတော့ဆက်ပြီးတော့မှကြည့်မယ်ဒီထဲမှာထုံးစံတိုင်းကာဗာတော့ပါမှာပေါ့နော် Okay ဒီရဲ့ဘာညာမင်းရဲ့စာရိုက်တွေတရုပ်လိုတွေပဲ Okay ဒါလေးကတော့သူရဲ့ကာဗာလေးပေါ့နော်ဟုတ်ပါဆိုတော့ cover ကတော့ကျွန်တော်တို့တာမန်တခြားဖုန်းတွေမှာမြင်တွေ့နေရတယ်လို့မျိုး silicone cover မဟုတ်ဘူးသူက glass လို့ကော်လို့နဲ့အသားနဲ့လာတယ်ပေါ့နော်ကော်သားပါပဲတကယ်တမ်းတော့တေးကြတယ်ကင်မရာကဖုန်းမှာပါတဲ့ကင်မရာတေးကြတယ်ဒီလိုအဝိုင်းဆက်နေလာမယ်ပေါ့နော်ဒီမှာမြင်နေလို့ရှိရင်ကျွန်တော်တို့ဒါ Xiaomi 13 Ultra ပါညာနေကဒါလေးတွေနဲ့ခက်ဆင်ဆင်ပဲ Okay ပြီးတော့ဒီနေ့မှာကျွန်တော်တို့ဖုန်းနဲ့ချိတ်လို့ရမယ်ပေါ့လေးပါတယ်ပေါ့နော်ကြိုးလေးတွေပါလေးညာလေးချိတ်ဖို့ကောင်းပြီ silicone cover လေးဒါလေးကပွန်းတော့လွယ်တယ်ဗျဟုတ်ပြီအဲ့တော့ပြီးတော့ဒီမှာစင် ejector လေးပါမယ်ပေါ့နော်စင် ejector လည်း dual camera လိုဘာလိုနဲ့ဒီဇိုင်းလေးရမယ် Okay ကဲဆက်ပြီးတော့မှထုံးစံတိုင်းကဒါက USB type C to C charging cable ပါမယ်ပေါ့နော်ဆိုတော့ကျိုးကတော့အရင်တော့မရှိဘူးဗျကျိုးကနည်းနည်းတူမယ်ဒါကဟိုလောက်ပဲရှိမှထင်တယ်ပေါင်းလိုက်ရင်နှစ်ပေကြော်3ပေလောက်ပဲရှိမှထင်တယ်ကျိုးရဲ့အရှိကတော့တူတယ်ဒါပေမဲ့ကျိုးလုံးအောင်တော်တော်လေးကိုတုတ်တယ်ပေါ့နော်โอเคဆက်ပြီးတော့မှသူရဲ့ adapter ဘယ်လောက်ဝက်ဖြစ်မလဲဒါပါမယ် USB type C ပေါင်းနေပဲပေါ့နော်โอเคသူရဲ့အများဆုံးမဲ့ကတော့သူကဒီ80 watt fresh charging တော့ sporting ပေါ့နော်ကောင်းပြီဆိုတော့ဘူးထဲမှာပါတာကတော့ဒါတွေအကုန်ပါပဲကဲဆိုတော့ကျွန်တော်တို့ဖုန်းလေးရဲ့အလေကိုရောက်ပါပြီအဲ့တော့ထုံးစံတိုင်းကျွန်တော်ရှေ့ဘက်ကတော့ display နဲ့ပါအကျိုးဘက် wow look at the mess
ကဲကျွန်တော်ကြည့်အောင်ပေါ့နော် wow wow ဒီရှေ့ရှိုးကိုလူဆိုတော့ design လေးတော့လုံးဝဆိုတော့ဒီဖုန်းရဲ့ design ကပို့ပြီးတော့မှ camera design ပေါက်တယ်နော်မသိဘူးဆိုလို့ရှိရင်ရုပ်တရက်ဆို DSLR လို့ digital လို့ဘာလို့နဲ့ design လေးကျွန်တော်တို့ဒီဟိုပါပေါ့ landscape ပုံစံဒီလိုကင်ပြီးတော့မှဓာတ်ပုံရိုက်မယ်ဆိုလို့ရှိရင်တေချာပေါက်အဝေးကနေကြည့်တဲ့သူကဟာမင်းဘာ camera နဲ့ရိုက်နေတာလေးတော့ခက်စစ်စင်ဖြစ်သွားနိုင်တယ်ပေါ့နော် design ကတော့လုံးဝကို share ပဲပြီးတော့သူရဲ့ back ကပါပေါ့နော် back design လေးလုပ်ထားတာကသူက jewel tone design ပေါ့နော်နှစ်ခုပါတယ်ဒီဘက်ကကျတော့လုံးဝ vegan leather လို့ဘာလို့leather အသားပဲဗျလုံးဝလက်ပွေရပါတယ်ဒီဘက်ကလုံးဝမထင်ဘူးဒီဘက်ကကျတော့ဒီ AG glass လို့ပုံစံလေးထားထားပြီးပေါ့နော် so design လေးကတော့ကျွန်တော်တော်တော်လေးကိုသဘောကျတယ်ဟိုခံစားချက်တစ်ခုလုံးပေးတယ်ပေါ့နော်ပြီးတော့ camera band ကတော့လုံးဝ camera ဦးစားပေးထားတဲ့ဖုန်းအတိုင်းပဲပေါ့နော်ဒီမှာတစ်ချက်ချိုးလိုက် camera band ကတော့လုံးဝကိုပြုတ်ထွက်တယ် share ပဲအဲ့ဒါမှဘေးမှာကသူကဒီ camera ရဲ့ဘေးပတ်လေးမှာဆိုရှင်အနီအောင်အဝိုင်းလေးသူလုပ်ထားပေးတယ်ပြောလို့ရှိရင်ကျွန်တော်ဒီတကယ် DSLR camera တွေမှာပါတယ်လို့ဒီလိုကိုသူရဲ့ရှေ့က lens ကိုလှည့်ဟာပုံစံမျိုးလေးတွေမှာထည့်ထားတကယ်တော့လှည့်လို့မရဘူးပေါ့နော်ပြီးတော့ကျွန်တော်တတိထားမိတာကဒီဖုန်းကိုဖောက်ပေါက်ချင်းမှာတတိထားမိတာအနက်ရောင်မအောင်သူအနီရောင်တော်တော်များသုံးထားတယ်ပေါ့နော်ဆိုတော့ဒီမှာဆိုအဝိုင်းမှာလည်းအနီရောင်လေးတွေပါမယ်သူရဲ့အဓိက main selling point ဖြစ်တဲ့35ဆိုတာလေးဒီမှာရေးထားပြီးတယ်ပေါ့နော် 35mm lens ကိုသူပြောချင်တာ okay ပြီးလို့ရှိရင် power button ဆိုလို့ရှိရင်လည်းအနီရောင်တခြားလေးနဲ့လာတယ်အပေါ်ကတော့ဒါကတော့ကင်မရာအတွက်ကိုအပိတ်ဖွင့်အမြန် switch လေးပေါ့နော်ဟုတ်ပြီကဲဆိုတော့ကျွန်တော်တို့ design လေးကိုကြောင်းဆက်မပြောခင်မှာကျွန်တော်တို့ဒီတော့ဖုန်းလေးကိုပေါ်ဖွင့်ပြီးတော့မှဆက်လိုက်လို့တွေ့ပါဦးမယ် okay ကျွန်တော်တို့ဒါဆက်ရလေးတော့လုပ်ပြီးသွားပြီပေါ့နော်အဲ့တော့သူရဲ့ weight လေးချင်းဆိုလို့ရှိရင်တော့သူက228 gram ပြီးလို့ရှိရင်သူရဲ့အထူဆိုလို့ရှိရင်လည်း 8.6mm ရှိတာဆိုတော့ဖုန်းကတော့ပေါ့ပြီးတော့မှပါးတဲ့ထဲမှာတော့မပါဘူးဗျဒါလည်းဘာကြောင့်လဲဆိုလို့ရှိရင်အပေါ်မှာပါတဲ့သူရဲ့ဒီကင်မရာ module ကနည်းထိုင်မှာမဟုတ်ဘူးเนาะအကြီးပဲအဲ့တော့ weight balance ကပြောမယ်လို့ရှိရင်လည်းကျွန်တော်တို့အပေါ်ဘက်ချမ်းနည်းနည်းလေးပို့ပြီးတော့မှလေးတယ်ဗျပေါ့เนาะဒါပေမဲ့လက်ထက်မှာကန်ရတဲ့အရာလာတော့လုံးဝကိုကန်လို့ကောင်းပြီးတော့ premium ဆန်ပြီးတော့ comfortable ဖြစ်တယ်ဗျာသူ down နေမှာဆိုလို့ရှိရင်လေသူက၄တောင်းပုံစံလေးဖြစ်နေတယ်ဆိုပေမဲ့ဒီအနာသားလေးကိုသူတခြားလေးလုံးပေးထားကျွန်တော်လက်ထဲမှာထောက်နေတာမျိုးတွေမဖြစ်ဘူးပေါ့နော်ပြီးတော့ကျွန်တော်တို့ landscape ကန်ပြီးတော့ gain ကြစော့မဲ့သူတွေအတွက်ဆိုလို့ရှိရင်လေဒီဘက် down လေးတွေမှာသူကတခြားလေးအလုံးလေးလုပ်ပေးထားတယ်ခုံပေးထားတယ်ဆိုတော့ကလက်ထဲမှာကန်ရတာကအဲ့တော့ကလေးတော်တော်လေးကို comfortable ဖြစ်တယ်အဲ့ဒီပြင်မှာကျွန်တော်ဒီဘက်အပေါ်မှာဆိုလို့ရှိရင်ကျွန်တော်တို့အိမ်မှာရှိတဲ့ electronic device တွေဖြစ်တဲ့ aircon တို့ TV တို့ကို line မှာ remove လုပ်ဖို့အတွက် iron blaster ပါမယ် speaker တော့သူကstereo speaker နဲ့ပဲလာတယ်ပေါ့နော်သူရဲ့အထဲမှာပါတဲ့ sound tuning ကတော့ Snapdragon sound system နဲ့သူလာတယ်ပေါ့နော်ကောင်းပြီအတန်ထလေးတော့ကျွန်တော်ဘယ်လိုရှိမလဲဆိုတော့ခဏကြာကျွန်တော်တစ်ချက်ကြည့်ကြတာပေါ့ဗျာကောင်းပြီအဲ့တော့ကျွန်တော်တို့ဆက်ပြီးတော့မှသူရဲ့ရှေ့မှာရှိတဲ့ display ကိုတစ်ချက်ကြည့်အောင် display ဆိုရှင်တစ်ချက်ရှိုးလိုက်ပေါ့နော် Nubia မှာကျွန်တော်တဘောချတဲ့အချက်လေးရတယ်အဲ့ဒါတွေပါတယ်ပေါ့နော်သူရဲ့ display မှာဆိုလို့ရှိရင်လုံးဝဒီ bezel ချင်းတွေက symmetrical ကြားသလောက်နီးပါးကိုသွားတယ်ဒီ C50s Pro မှာဆိုလို့ရှိရင်လည်းအပေါ်ဘယ်ညာကတော်တော်လေးကိုညီနေတယ်ဒါပေမဲ့အောက်ဘက်ချမ်းမှာတော့နည်းနည်းလေး just a little bit အပေါ်ဘယ်ညာနဲ့ရှင်တာနည်းနည်းလေးထူနေတာလေးရှိတယ်ပြီးလို့ရှိရင်အပေါ်မှာကသူက selfie camera ကိုအလယ်မှာထည့်ထားပေးတယ်အဲ့တော့တေးကြတယ်ဒီဖုန်းကကျွန်တော်တို့အတွက်က viewing experience ကတော်တော်လေးကိုကောင်းမဲ့အနေအထားမှာရှိတယ်ပေါ့နော်အဲ့တော့တုံးထားတဲ့ display အနေနဲ့ကတော့ဒီ China display ထုတ်တဲ့ company ဖြစ်တဲ့ BOE ကနေပဲသူတို့ယူပြီးတော့မှတုံးထားတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်သူက AMOLED ကိုမှ 120Hz refresh rate 1 billion color brightness အနေနဲ့ဆိုလို့ရှိရင်လည်းအများဆုံး1200 nit ထိရမယ်အဲ့ဒီပြင်မှာကျွန်တော် resolution ဆိုလို့ရှိရင်တော့သူက1260 2800ရှိမယ်နော် screen မြင့်တဲ့အကျယ်ကတော့သူက 6.78 inches လက်ရှိကြည့်ရတော့ကတော့ဒီ ZTE Z50 series နဲ့ပတ်သက်ပြီးတော့ကျွန်တော်ရှေ့က Z50 Ultra မှာဆိုလို့ရှိရင်လည်းသူရဲ့ display ကတော့ကျွန်တော်တော်တော်လေးကိုအားရတယ်မှာပါတယ်ဒီမှာတော့ဒီ spec အရကြည့်မယ်ဆိုလို့ရှိရင်လည်းဒီ display ကျွန်တော်ဒီရေရှည်ပဲသုံးကျွန်တော် movie ပဲကြည့် game ပဲဆော့viewing experience ကိုတော်လေးကောင်းကောင်းလေးပေးမယ်လို့ကျွန်တော်မျှော်လင့်နေပေါ့နော်ဒါကြောင့်ကျွန်တော်တို့ဆက်ပြီးတော့မှရေရှည်စမ်းကြည့်ဖို့တော့လိုပါသေးတယ်ကာလာတွေဘယ်လောက်ထိတိုးတက်လာမလဲအရင်က model တွေနဲ့ရှင်းလိုက်တယ်ဆိုလို့ရှိရင်ပေါ့နော်ကောင်းပြီဆက်ပြီးတော့မှခုလိုရင်းနေခုနကသူ့ရဲ့ပါတဲ့ဒီ stereo speaker ရဲ့ sound system အတန်းထွက်ဘယ်လိုလေးရှိတော့တစ်ချက်လောက်အမြည်လေးနှောင်းကြည့်ပါဦးOkay ဆိုတော့ speaker ကတော့သူက sound system ကဒီကျွန်တော်ခဏပြောခဲ့သလိုပဲ Snapdragon ကြီးကျုံထားပြီးတော့ဆိုတော့လက်ရှိမှာတော့ကိုလူတွေကြားရတာကဘယ်လိုအနေထားရှိလဲဆိုတော့တစ်ချက်တော့ comment ထဲမှာလည်းပြောသွားပေးပါအောင်ပေါ့နော်
ဟုတ်ပြီဆက်ပြီးတော့ကျွန်တော်ဒီသူ့ရဲ့ performance ဘိုင်းကိုကြည့်ကြတာပေါ့နော် performance ဘိုင်းမှာဆိုလို့ရှိရင်သူက Snapdragon 8 Gen 2ကိုပဲတုံးထားပြီးတယ်ဒါပေမဲ့ကျွန်တော်သိရတော့လို့ရှိရင်သူတုံးထားတဲ့ Snapdragon 8 Gen 2ကလေဒီ Z50 S Pro အတွက်ကိုသူတို့တီးတန့်လေးဒီ Qualcomm နဲ့သူတို့ collab လုပ်ပြီးတော့မှ chip ကို customize လုပ်ထားတယ်လို့သိရတယ်ပေါ့နော်အဲ့တော့ performance ကတော့ 8 Gen 2ဆိုတော့သိရတဲ့အတိုင်းပဲဗျာဆိုတော့ဘာ game လာလားဘာ application လာလားဒီမှာကကောက် RAM ဘိုးက okay တဲ့အနေထားမှာရှိတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ရေရှည်သုံးကြည့်တဲ့အခါမှာဘယ်လို experience ရှိမလဲဆိုတာကိုကျွန်တော်တို့အချိန်တိုင်းတာတစ်ခုပေးပြီးတော့မှစမ်းကြည့်ဖို့လည်းလိုသေးတယ်ပေါ့နော်ပြီးတော့ဒီဖုန်းမှာဆိုရှင်သူက RAM တွဲနဲ့ internet ကဒါ 256GB နဲ့လာတယ်ဆိုတော့ RAM များများ storage များများနဲ့လိုချင်တဲ့သူတွေဆိုလို့ရှိရင်ဒါတော်တော်လေးကိုကောင်းတယ်အဲ့တော့အနည်းဆုံးသူကတော့ဒါကဒီ256 storage ကတော့အနည်းဆုံးတယ်ဒါကလည်းဒီလောက်လာမှာပဲဘာလို့ဆိုတော့သူရဲ့ဒီ camera ပုံထွက်တွေရဲ့ megapixel တွေတော်တော်လေးကိုများတဲ့အနေထားမှာရှိတယ်ဆိုတော့ပေါ့နော်ကောင်းပြီဆက်ပြီးတော့မှသူရဲ့ဒီ camera ဘိုင်းကိုကြည့်ကြတာပေါ့โอเคသူရဲ့ camera ဘိုင်းမှာဆိုလို့ရှိရင်လည်းသူက triple camera setup ပဲပေါ့နော်အဲ့ဒါကိုမှသူကကျွန်တော်ခဏပြောခဲ့သူရဲ့ main stand က50 megapixel ကိုမှ aperture အနေနဲ့ဆိုလို့ရှိရင် f1.6 ရတယ်ပေါ့နော်ထူးခြားတာကသူရဲ့ focal length က 35mm နဲ့လာတယ်အဲ့ဒါလေးကတော်တော်လေးကိုဒါထူးခြားတယ်ပေါ့နော်ကျန်တဲ့နှလုံးအနေနဲ့တော့သူက8 megapixel f2.4 ဒီ telephoto lens တစ်လုံးနဲ့ပြီးလို့ရှိရင်50 megapixel f2.0 ဒီ ultra wide တစ်လုံးဆိုပြီးတော့မှဒါတစ်လုံး camera သုံးလုံးပါမယ်ပေါ့နော်ဆိုတော့ကျွန်တော်လည်းခုမှဘူးလေးဖောက်တာဆိုတော့သူ့ရဲ့ပုံထွက်လေးတွေကျွန်တော်ကိုယ်တိုင်လည်းသိချင်နေပြီဆိုတော့ကျွန်တော်ပုံလေးတွေစမ်းပြီးမှရိုက်ကြည့်မယ်ကိုလူတွေတစ်ချက်ကြည့်ကြည့်ပါโอเคပုံထွက်လေးတွေကတော့ကြည့်ရသလားကတော့35နဲ့ရိုက်တာကတခြားဖုန်းတွေနဲ့ရှိရင်ဒီ Nubia Z50 series နဲ့ရိုက်ရတဲ့ experience ကကျွန်တော်တော်တော်လေးကိုသဘောကျတယ်ဘာလို့လဲဆိုရင်သူ့ရဲ့ဒီကင်မရာလေးကိုဝင်လိုက်တယ် 35mm က depth နဲ့လာတယ်ပေါ့နော်အဲ့တော့မှကျွန်တော်တို့ကပုံမှန်တခြားတို့သုံးနေကြ regular phone တွေလိုမျိုးရိုက်ချင်တယ်ဆိုလို့ရှိရင်ဒီ focal length လေးကို24mm ပြန်ပြီးတော့မှချိန်ပြီးတော့မှရိုက်မှကျွန်တော်တို့ပုံမှန်ဖုန်းတွေနဲ့အနေနဲ့ခက်စစ်စစ်ဖြစ်သွားတယ်ပေါ့နော်ဒါလေးတော့သူ့ရဲ့ကင်မရာရိုက်မယ်ဆိုလို့ရှိရင်တည်တဲ့ experience လေးပါကောင်းပြီဆိုတော့ပုံထွက်နဲ့ပတ်သက်ပြီးတော့မှကျွန်တော်ဘယ်လိုရှိရဲဆိုတော့ outdoor တွေ indoor တွေဘာညာတွေကျွန်တော်စုံအောင်ရိုက်ပြီးမှ full review မှာဆက်ပြီးတော့မှပြပြပေးမယ်ဒါလေးကတော့ကိုလူတို့အမီးပေါ့ဗျာအဲ့တော့ရှေ့မှာဆိုလို့ရှိရင်တော့သူ့ရဲ့ selfie camera ကသူက60 megapixel ကိုမှဒီ aperture အနေနဲ့ဆိုလို့ရှိရင် f2.4 ပါတယ်ပေါ့နော်ကောင်းပြီအဲ့တော့ battery နေလို့ရှိရင်လည်း9100 mAh ပါမယ်အဲ့ဒါကိုမှ 80 fast charging ဒါ supporting ပေးထားတယ်Okay အဲ့တော့ဒီ Nubia Z50S Pro နဲ့ပတ်သက်ပြီးတော့မှကျွန်တော်ရဲ့ဒီ unboxing experience အရပြောရမယ်လို့ရှိရင်ဗျာဒီဖုန်းကကင်မရာဦးစားပေးထားတဲ့ဖုန်းမှန်တခြားကင်မရာဦးစားပေးဖုန်းတွေနဲ့ရှင်လိုက်မှဆိုရင်သူ့ရဲ့ design language ကပို့ပြီးတော့မှထင်ပေါ်တယ်လို့ကျွန်တော်မြင်နေပေါ့ဗျာအဲ့တော့ကိုလူလာဒီဖုန်းကဒီလို landscape တာကင်ပြီးတော့မှတောက်ဝင်ရမယ်လို့ရှိရင်တေချာဖောက်ဘေးနန်းကဖြတ်သွားဖြတ်လာကြည့်တဲ့တို့ဒီဖုန်းဒီကင်မရာဦးစားပေးထားတဲ့ဖုန်းမှန်အရန်ကိုတေချာပေါက်တိတာလွန်နေပေါ့ဗျာပြီးတော့သူရဲ့လောက်ထားတဲ့ဒီ material တုံထားတဲ့ design လေးဆိုလို့ရှိရင်ကျွန်တော်တော်တော်လေးကို hand on experience ပါဆိုလို့ရှိရင်တော်တော်ကိုသဘောကျရတဲ့မှာပါတယ်အဲ့တော့ကိုလူကဒီကင်မရာဦးစားပေးထားတဲ့ဖုန်းတွေကိုလည်းကိုကရှာနေတယ်လက်ရှိဒီကို official ဝင်တဲ့အလုံးတွေမှာဖြစ်ဖြစ်ပြီးတော့ဒီ 24mm တို့ 23mm တို့နဲ့ကိုကညီးငွေ့နေပြီလို့ရှိရင်ဒီလိုမျိုး 35mm ပါတဲ့ဒီကင်မရာဖုန်းလေးကိုတစ်ချက် try ကြည့်သင့်တယ်ပေါ့ဗျာဘာလို့ဆိုတော့ဒီ 35mm လေးပြောရမယ်ဆိုလို့ရှိရင်ကိုလီကကျွန်တော်တို့ဒီ photography ဘိုင်းမှာဆိုလို့ရှိရင်တချို့ကလည်းဒီ 35mm ကိုတင်စားကြတာကျတော့ Soji lens ဆိုပြီးတော့မှတင်စားကြတယ်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ကကောင်မလေးတွေကိုအလှပုံတွေပါရိုက်ကြမယ်လို့ရှိရင်ရှေ့ကြည့်နောက်ပါရိုက်ဖို့အတွက်ကဒီ 35mm ကတော်တော်လေးကိုတင့်တော်တဲ့တဲမှာပါတယ်ပေါ့ဗျာအဲ့တော့ကိုလူတွေတစ်ချက်စမ်းကြည့်တင်တယ်ပေါ့ဗျာဂေရိကိုကဝယ်ဖို့စိတ်ဝင်စားလို့ရှိရင်ကျွန်တော်ခုနပြောခဲ့တဲ့ page နဲ့တစ်ချက်သွားမေးနိုင်တယ်ဆိုင်ကတော့ man လေးမှာဖြစ်တဲ့ man လေးရလူဆိုလို့ရှိရင်တော့ဆိုင်မှာတစ်ချက်သွားပြီးတော့မှဒီရဲ့ပုံထွက်လေးတွေကို try ကြည့်လို့ရပါတယ်Okay ပြီးတော့ဝယ်ဖို့စိတ်ဝင်စားရတယ်လို့ရှိရင်ကျွန်တော်အနေနဲ့လည်းဒီဖုန်းနဲ့ပတ်သက်ပြီးတော့မှ full review ကလည်းမကြခင်လာဖို့ရှိတာဖြစ်တဲ့တစ်ချက်တော့ကျွန်တော်တို့ channel လေးကိုစောင့်ကြည့်ဖို့ပြောရင်းနဲ့ဒီနေ့အတွက် unboxing video တော့ပါပဲကျွန်တော်တို့နောက်ပြီးမှပဲပြန်တွေ့ကြတာပါ